ပြောင်းလဲလာခဲ့ပြီငါတို့စိတ်တွေရင်ကုန်ခြင်းများလဲရင်လိုပလက်ဆန်နိုင်ခဲ့ပြီမြူနေများလဲဆောင်းတွေမနက်ခင်စီအလမ်းမီရဲ့ဒီချိန်ဆိုကြောင်းကြီးကိုပဲကျွန်တော်ဟာလမ်းမီတစ်ချိန်ကသက်ကတော်စီအာစဉ်းစားပြီးတွေ့တော့မှကြော်လွန်သွားပြီးချိန်ကာလတော့ဒီချိန်ဒီနေရာမှာငါတို့ဘွားတွေကိုစပ်ဖို့သင်ကြားခဲ့ငါတို့ပေါ်လုံကောင်းတဲ့ငါတို့ဆရာများကောဆရာတို့ရဲ့တပည့်ကျွန်တော်တတိယပါနဲ့နေတိုင်းတော့ပညာတွေရှာကြတော့ချို့တွေရထာရဖို့တကယ်ဆိုရင်ဒါကတော့ပြောစရာကောင်းတဲ့ချိန်ကာလတော့စိတ်ကူးရင်ခါသာပဲရင်ခုန်ချင်တာကသဘာဝပေါ်ကြောက်နဲ့ကြောက်ချင်ကြိုက်မိတာဒါကသက်သက်တို့ထားရတော့စိတ်ကောင်းလိုက်ပြန်ချင်လိုက်တဲ့ဘောဓာတွေနဲ့ပြောစရာကောင်းတဲ့အဲ့ဒီတော့နဲ့ခုနဲ့ကမတူညီတာပေါ်ရတွေနဲ့မပေါင်းပဲသူစင်တဲ့စိတ်ထားနဲ့ရိုးသားစွာငါတို့ကောင်းနေပေါင်းတယ်ခုတက်တိမင်းတို့ကောင်းနေကငါတို့တော့ဘောဓာကောင်းတကယ်စဉ်းစားကြည့်ပြောစရာကောင်းတဲ့ရင်တော့ကဘောဓာပေါင်းရဲ့မတူညီတဲ့ဘောနဲ့ပြောက်တဲ့တောင်းဝင်ထမ်းဆောင်ရပြောက်ခွေချို့တွေကအိမ်အောင်ကြလို့မိပါဆိုတဲ့ညာကိုရောက်တယ်လူချင်းသာမနည်းဆက်ပင်မဲ့မင်းတို့တကယ်တွေငါစီရောက်တယ်ချိုးတွေမပြောင်းလဲပါချိုးကနိုင်ငံเจ้าကိုပြီးထွက်ချိုးတွေကြောင်းထဲမှာဆရာဆရာမကြီးပြကြီးဆက်ဝေးกว่าတီးအရမ်းမပြန်လာပေးပါခေါ်တာများတရက်မင်းတို့တတိတစ်ချက်တော့ရပါပါဒီเจ้าတော်ကြီးအတွက်မျက်မြင်အောင်စေပါဘိုးရင်ကဒီနေရာလေးပါ I don't know စခဲ့တဲ့เจ้าဝင်ကြီးပါဘယ်လိုပါပဲกว่าမျက်မြင်အောင်စေပါဘိုးရင်ကဒီနေရာလေးပါchaining all on up your soul oh yeah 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 they come